TBH Labs ကနေကြိုဆိုပါတယ်ဒီနေ့ကတော့အထူးဆန်းသတင်းပေါ့နော်တကယ်ကတော့သတင်းမဟုတ်ပါဘူး product showcase ပါဘာ product လဲဆိုတော့ကျွန်တော်ရဲ့ဘေးကိုအခုရောက်နေတဲ့ laptop product ပါတစ်စိတ်ကိုတေချာမြင်ရလာတော့မသိဘူးတစ်စိတ်ကအားလုံးသိပြီးသားတစ်စိတ်ပါ Huawei ပါ Huawei ကိုဖုန်းနေနေရတော့မြန်မာနိုင်ငံလူတွေကမစိမ့်ကြဘူးဒါပေမဲ့ laptop ကိုတော့တိတ်ပြီးတော့ရင်းနှီးနှီးရှိကြမယ်လို့မထင်ဘူးကျွန်တော်တို့ကတော့ Huawei ရဲ့ laptop တွေကိုအရင်ကတည်းကသဘောကျတယ်သူတို့ရဲ့ laptop တွေက CES MWC တွေလိုမျိုးပွဲကြီးတွေမှာလူစိတ်ဝင်စားခံရတဲ့ laptop တွေပါမြန်မာနိုင်ငံကိုဝင်လာတဲ့ဒီ Huawei ရဲ့ MateBook D လေးကဘယ်လိုရှိလဲ showcase လေးစလိုက်ကြတာပေါ့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော် mobile model များဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော် mobile model များကိုချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော် mobile model များရဲ့ page ကို mention လေးခေါ်ပေးထားပါတယ်ကဲဆိုတော့နာမည်ကြားလိုက်တာနဲ့ Huawei ဆိုတာထည့်ပြောစရာမလိုတော့အောင် Huawei product ဆိုတာသိတာတယ်ဘာလို့လဲဆိုတော့နာမည်မှာကလေးက Mate ဆိုတဲ့စကားလုံးကြောင့် Huawei ရဲ့ Mate series ဖုန်းတွေကြောင့် Mate ဆိုတဲ့စကားလုံးကဒီမှာရင်းနှီးပြီးသားဖြစ်နေပြီတမင်ထပ်ပြီးတော့ Mate ဆက်စရာလည်းမလိုဘူးဒီဇိုင်းကနေပဲစလိုက်မယ်ဒီ laptop က Huawei ရဲ့ flagship laptop တော့မဟုတ်ဘူးဒါပေမဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ရုံမဆိုးသလို smooth လေးတော်တော်လေးဖြစ်အောင်လုပ်ပေးထားတယ် body ကလည်း plastic body တွေမဟုတ်ဘူး metal body ကိုမှ brush aluminum လိုမျိုးလေးလုပ်ပေးထားတယ် laptop တစ်ခုလုံးက matte finish ဆိုတော့လက်ရထင်းတဲ့ surface တစ်ခုမှမရှိဘူးခံရတာချောချောမွေ့မွေ့ရှိတယ်ပြီးတော့ laptop ရဲ့ဒီ down အလုံးကြီးတွေကိုလည်း round edges တွေဖြစ်အောင်လုပ်ပေးထားတယ်ဘယ်နည်းနဲ့ကနေဘယ်လို down ကိုပဲကင်ကျန်းရှာ feeling တွေမပေးဘူး lid မှာတော့ Huawei ဆိုတဲ့ text ပါတယ် logo အကြီးမပါဘူးဆိုတော့ design ကတော့တော်တော်လေး clean looking ဖြစ်တဲ့ design လို့ခံစားရတယ် laptop ရဲ့ output ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ speaker grill တွေရှိမယ် speaker တွေကတော့တာမှန်မယ် air vents တွေရှိမယ် rubber padding တွေကိုလည်းထူထူထဲထဲလေးထည့်ပေးထားတယ်တေးသေးလေးတွေမဟုတ်ဘူးဗျာဘယ်လိုပြောမလဲတေချာလုပ်ပေးထားတယ်ပေါ့ဆိုတော့ lid ရဲ့အဆုံးဘက်မှာအနက်ရောင်လေးတွေပါတယ်အဲ့ဒီဘိုင်းကတော့ plastic ပါ wireless pass through အတွက်ထည့်ပေးထားတာမျိုးတော့ဖြစ်နိုင်တယ်ဆိုတော့ဘယ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USB-C USB-A full size HDMI တွေပါတယ်ညာဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USB-A နှစ်ခု 3.5mm jack တစ်ခုပါမယ်ဆိုတော့ USB-A HDMI USB-C ဆိုတော့အကုန်လုံးပါတယ်အလုပ်ဖြစ်တဲ့ dongle လုံးဝမလိုဘူးတစ်ခုမိုက်တာရှိတယ်သူ့ကိုအားသွင်းတာကလည်း proprietary AC adapter တွေနဲ့မဟုတ်ဘဲနဲ့ USB Type C နဲ့ပဲအားသွင်းတာပါဆိုတော့ဘူးထဲမှာတစ်ခါတည်း USB Type C to Type C 65W brick လေးပါတယ်သူရဲ့ 65W က 65W လို့သာပြောတာဗျတော်တော်လေး compact ဖြစ်တယ်ပြီးတော့ကို့မှာဒါ USB-C ဖုန်းရှိမယ်ဆိုရင်အားသွင်းကြိုးနှစ်ခုယူသွားဖို့လိုမနေတော့ဘူးဒါပေမဲ့တစ်ခုတော့ရှိတာပါနော်ကို့ဖုန်းကိုအားသွင်းတဲ့ကြိုးနဲ့တော့ laptop ကိုအားသွင်းလို့ရချင်မှရမယ် laptop ကိုအားသွင်းတဲ့ကောင်တွေကတော့ဖုန်းကိုအားသွင်းလို့ရတာသိကြတယ်ဆိုတော့အဲ့ဒါလေးတော့တစ်ချက်သိထားဖို့လိုတာပေါ့နော်ဒါပဲပြော backpack ထဲမှာ laptop အားသွင်းကြိုးထည့်ထားပြီဆိုလို့ရှိရင် laptop နဲ့ adapter နဲ့အပြင်တခြားဘာကြိုးမှထပ်မလို့တော့ဘူးဖုန်းအတွက်လည်းတစ်ခါလေးပါပြီးသားအဲ့ဒီတစ်ခုလေးကတော်တော်လေးမိုက်တယ်အားရဖို့ကောင်းတယ် charging speed ကညနေလောက်မြန်တယ်နိုင်ဝက်အတွင်းမှာ0 to 50ကျော်လောက်အထိကောင်းကောင်းသွင်းပေးနိုင်တယ်အဲ့ဒါ laptop တွေထဲမှာဆိုလို့ရှိရင်တော့တော်တော်မြန်တဲ့ speed လို့ပြောလို့ရတယ်ပြီးတော့အဲ့ဒီ USB-C နဲ့ပဲဖုန်းနဲ့ချိန်ပြီး data transfer ပါညာလုပ်လို့ရမယ် laptop ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်တော့ display အကြီးစားတွေ့ရမယ် laptop ကအရင်ကြီးမကြီးပေမဲ့ display ကတော့ 15.6 inches ဖြစ်တယ် matte finish ပဲ reflection ပါညာတိတ်မရှိရဘူး panel က IPS LCD ပဲ resolution အနေနဲ့က Full HD ရှိတယ် ratio ကလည်း 16:9 ပဲဆိုတော့တွေ့နေကြမြင်နေကြပုံစံတိုင်းပဲမြင်နေကြမဟုတ်တဲ့တစ်ခုကတော့ဘောင်းနေတော်တော်လေးပါတယ်ဘယ်လောက်ပါလဲဆိုလို့ရှိရင်အပေါ်ဘက်မှာ camera ပေါ့နော်webcam ထည့်စရာနေရာတော့မရှိတော့ဘူးဆိုတော့ camera ဘယ်ရောက်သွားလဲဆိုတော့ F6 နဲ့ F7 ဂျားထဲကိုရောက်သွားတာပါ pop-up camera ပေါ့နော်ဒါပေမဲ့ motorized pop-up တော့မဟုတ်ဘူးအဲ့ဒီ F6 နဲ့ F7 ဂျားထဲက clip လေးကိုကောက်နှိပ်လိုက်မယ်ဆိုရင်ထွက်လာမှာပါ motor နဲ့မဟုတ်တော့ပြက်စရာမရှိဘူးပေါ့နော်ပြီးတော့ camera ကိုပြန်မသိမ်းမိဘဲနဲ့ဒီတိုင်း lid ကိုပြန်ပိတ်လိုက်မယ်ဆိုရင်တော့မှပြဿနာမရှိဘူးဆိုတော့ဒီလိုမျိုး manual override လုပ်ပေးထားတာနဲ့ပတ်သက်လို့တခုသဘောကျတာရှိတယ်အဲ့ဒါတော့ privacy နဲ့ပတ်သက်လို့ online မှာပြဿနာကြီးကြောက်နေစရာမလိုတော့ဘူးအရင်တုန်းက mobile monitoring system တခုအကြောင်းကိုကျွန်တော်ဗီဒီယိုလုပ်ဖူးတာမှတ်မိမယ်ထင်ပါတယ်အဲ့မှာ camera ကနေတယောက်ကခိုးကြည့်နေရင်ဒီ mic ကနေတယောက်ကခိုးနှောထောင်နေရင်အဲ့လိုမျိုးတွေရှိတယ်ဗျာဒီမှာတော့ဗာပဲပြောကိုပုံတော့မြင်မရတော့ဘူးပေါ့ကျိုးစုပန်းစိုးကြီးတွေ online မှာတက်မလာတော့ဘူးပေါ့ဗျာဆိုတော့ဒီ camera design ကို Huawei က flagship မဟုတ်တဲ့ laptop မှာပါထည့်ပေးထားတာတော့စိတ်ဝင်စားဖို့ကောင်းတယ်သဘောလေးကျတယ်အဲ့ဒီ feature ကအခုဒီ MateBook D မှာပါတဲ့ဟာတော့မဟုတ်ဘူးအရင်တုန်းကသူတို့ရဲ့ flagship laptop တွေမှာစပြီးတော့ချိန်ညာခဲ့တဲ့ကောင်ပေါ့နော် premium feel လေးရတယ်ပေါ့ laptop နဲ့မှာကပုံမှန်လေးပြောရရင်အချိန်တော်တော်များများမှာ camera သုံးတဲ့အချိန်မရှိဘူးဘာလို့ဆိုတော့ဘယ်သူမှ laptop နဲ့တော့ selfie မရိုက်ဘူးလို့ထင်တာပဲဆိုတော့အချိန်တော်တော်များများမှာပိတ်ထားတာလေးအဆင်ပြေတယ်ဒါပေမဲ့လိုအပ်လာပြီဆိုတဲ့အချိန်မျိုးမှာဖွင့်ပြီးတော့သုံးလိုက်လို့ရတယ်ပေါ့နော်ဆိုတော့ keyboard ကဘယ်လိုနေလဲ keyboard ကတော့ full size keyboardဒါပေမဲ့ number မပါဘူး backlit မပါဘူး typing experience ကတော့မညံ့ဘူးဒါပေမဲ့ keyboard ကောင်းကောင်းမှရိုက်ရတဲ့ခံစားချက်မျိုးတော့တိတ်မပေးနိုင်တာအမှန်ပဲ keycap design တွေကလည်း laptop တစ်လုံးမှာအပြစ်ပြောစရာဖြစ်နေသလို
key travel နဲ့ feedback ကလည်းခက်ပြနိုင်လို့ ਨੇ တိတ်ပြီးတော့ precise ဖြစ်တယ်ဆိုတဲ့ခံစားချက်မရအောင်ဆိုတော့ဒီ laptop တစ်လုံးလုံးမှာ build quality နဲ့ပတ်သက်လို့ပြောစရာရှိတာဆိုလို့အဲ့ keyboard အပိုင်းလေးတော့ရှိတယ် trackpad ကလည်းမဆိုးလောက်ညာဘက်က fingerprint scanner ကလည်းလုပ်ဖြစ်တယ်ကဲဆိုတော့ဒီ laptop ရဲ့ specification တွေကဘယ်လိုနေလဲဒီ MateBook က AMD ရဲ့ Ryzen 5 3500U နဲ့လာတယ် 4-core 8-thread CPU ပါ laptop တွေအတွက်ထုတ်ထားတဲ့ mobile processor ဆိုတော့ performance နဲ့ပတ်သက်လို့တော့အရင်ကြီးကောင်းတယ်လို့လည်းမဟုတ်ဘူးလို့စုပ်ပြနေတာမျိုးလည်းမဟုတ်ဘူး GPU အနေနဲ့က Radeon Vega 8ကို integrated အနေနဲ့ရမယ် Vega 8 performance ကဘယ်လောက်ရှိလဲခံမှန်းကြည့်လို့ရှိရင်တော့ MX 150တို့130တို့အဲ့ဂျာတဲ့လောက်သွားမယ်ဒီ laptop က creator တွေ gamer တွေအတွက်တော့မဟုတ်ဘူးဆိုတော့ GPU ဘိုင်းမှာဒီလောက်ဖြစ်နေလို့ဆိုပြီးတော့အပြစ်တော့ပြောလို့မရဘူးဘာလို့ဆိုတော့ gaming laptop မှမဟုတ်တာဒါလေဒါနည်းနည်း office use နဲ့နည်းနည်းပိုနီးစပ်တာပေါ့နော်ဆိုတော့ဒီလိုမျိုးရုံသုံးကြောင်းသုံးထုတ်ထားတဲ့ laptop မှာ game ထုတ်ဖို့တော့ recommend လုံးဝမပေးဘူးပြောတော့မဟုတ်ပါဘူးဒေါ်လာ2ခုတ်မယ်ဆိုလို့ရှိရင်တော့ခုတ်လို့ရပါတယ်စားတော့ရင်ပြီးအောင်လုပ်ပါနော်ဆိုတော့ RAM အနေနဲ့ကတော့သူ့မှာ 8GB DDR4 ပါမယ် storage အနေနဲ့က 256GB PCI Express SSD နဲ့ additional 1TB hard disk လုံးလည်းထပ်ပါသေးတယ်ဆိုတော့မြန်ကျင်လည်းရတယ် storage များကျင်လည်းရတယ်တော်တော်လေးမိုက်တယ်အဲ့ဒီအတွဲလေးနှစ်ခုထည့်ပေးထားတာလေးကသဘောကျဖို့ကောင်းတယ်ပေါ့နော်ဆိုတော့အဲ့ဒါတွေအကုန်လုံးပေါင်းသူ့မှာပါတဲ့42 watt hour battery နဲ့ဆိုလို့ရှိရင်ဒီ laptop ရဲ့ weight က 1.6 kg လောက်ပဲရှိတယ်ဆိုတော့ 15.6 inches laptop တစ်လုံးအနေနဲ့ဆိုရင်တော့တော်တော်လေးပေါ့တယ်လို့ပြောလို့ရတယ်ဆိုတော့ဒီ laptop မှာကျွန်တော်တို့သဘောကျတဲ့အပိုင်းအနေနဲ့သဘောမကျတဲ့အပိုင်းအနေနဲ့ဆိုပြီးတော့နှစ်ပိုင်းခွဲလိုက်မယ်ပေါ့နော်ဆိုတော့သဘောမကျတဲ့အပိုင်းနေရာနေစ USB Type C တစ်ပေါက်ပဲပါတယ် Type C ကိုအားသွင်းမှုအတွက်သုံးနေရဆိုလို့ရှိရင်အဲ့ဒီအချိန်မှာ Type C ကို data transfer အနေနဲ့သုံးလို့အဆင်မပြေတော့ပြီးတော့ keyboard ကိုတိတ်သဘောမကျဘူး keycap design ကိုဒီတက်နည်းနည်းပိုကောင်းစေချင်တယ် display brightness ကလည်း250 nits ပဲဆိုတော့အပြင်မှာသုံးမယ်ဆိုလို့ရှိရင်တော့အရင်ကြီးနေထိုးနေရင်တော့အလုံးမဖြစ်တော့ဘူးဒါတွေကတော့ကျွန်တော်တို့သဘောမကျတဲ့အချက်တွေသဘောကျတဲ့အချက်တွေလာပြီအဲ့ဒါကတော့ laptop design ဗီဒီယိုအစမှာပြောခဲ့သလိုမျိုးပဲအနားသက်အကုန်လုံးကို smoothness လုပ်ပေးထားတာတွေကပြီးတော့သူ့ရဲ့ branding တွေကိုပြူးနေအောင်လုပ်မပေးထားတာတွေက clean looking ဖြစ်တယ်ဒါလေးကိုသဘောကျတယ် material ကိုလည်းသဘောကျတယ် hinge ကို178 degree ထိလှန်လို့ရတာကိုလည်းသဘောကျတယ်ပြီးတော့နောက်ထပ်တော်တော်လေးသဘောကျဖို့ကောင်းတဲ့တစ်ချက်ရှိတယ်အဲ့ဒါကဘယ် Windows laptop မှာမှဒီလောက်ကောင်းမလုပ်ပေးနိုင်ဘူးပေါ့နော်အဲ့ဒါတော့ Huawei share ဆိုပဲကောင်းပါဘယ်လိုလဲဆိုတော့ NFC ကိုအခြေခံထားတဲ့ feature တစ်ခုဗျာ Huawei share ရတဲ့ဖုန်းကိုဒီ Huawei share sticker လေးနားမှာကတ်လိုက်မယ်ဆိုရင်ဖုန်းပေါ်က file တွေကို PC ပေါ်အလွယ်တကူရောက်သွားမယ် wireless ပေါ့နော်ဆိုတော့ဒီဗီဒီယိုလေးကိုကြည့်လိုက်ပြီဆိုလို့ရှိရင်တော့သဘောပေါက်မှာပါနော်ဘယ်လောက်အထိ seamless ဖြစ်ပြီးတော့ဘယ်လောက်အထိလွယ်ကူလဲမြန်ဆန်လဲဆိုတာဒီမှာသိတာစီတယ်တခြားသော brand တွေမှာဒါမျိုးလုပ်ပေးလာနိုင်တော့တော်တော်ကောင်းပါပဲကဲဆိုတော့ဒီဗီဒီယိုကိုအဆုံးသတ်ဖို့အတွက်အချိန်ကတော့နီးလာပြီဒါပေမဲ့သူ့ဈေးကိုမပြောရသေးဘူးဒီ laptop ကအစတုန်းကပြောခဲ့သလိုမျိုးပဲကျွန်တော်တို့ရုံသုံးကြောင်းသုံး personal သုံးအတွက်ပဲထုတ်ထားတဲ့ laptop ဆိုတော့သူ့ရဲ့ theme နဲ့သူ့ရဲ့ target audience ကရှိပြီးသားဆိုတော့ခံမှန်းခြေပေါ့နော်သူ့ရဲ့ဈေးကဒေါ်လာ600ဝန်းကျင်ဖြစ်မယ်ရောင်းမဲ့ဈေးအတိအကျနဲ့ date အတိအကျကိုတော့ Huawei ကနေပြီးတော့ Huawei mobile မြန်မာ page ကနေပြီးတော့ကြော်ညာပေးပါလိမ့်မယ်ဆိုတော့အဲ့ဒီခါကျလို့ရှိရင်လည်းကျွန်တော်တို့ post မှာလည်းထည့်ပေးမယ် comment မှာလည်း information တွေထည့်ပေးပါမယ်ဆိုတော့ခင်ဗျားတို့ရောဒီ MateBook D15 ကိုဘယ်လိုမြင်လဲလိုချင်စိတ်ဖြစ်လားဘယ်အပိုင်းတွေကိုသဘောကျလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ်နောက်နေ့မှတွေ့တော့